Ciao a potong lo se, bi se we se jai pe. Je si bon ta chi jue bi we lo ya da shop app pe. Shop app don se we ba, em kan shou se ri ya ma. Nyan san ti ta long chong se chai ni lai ba, em ti la po ma. Ciao a potong lo se, bi se we se jai pe. Shop app go down lo se, em kan shou se ya ni. Ciao a potong lo se, em ti ya po ba me. Shop app go down lo se, bi se we se jai pe.နိုဝင်ဘာလ17ရက်နေ့မှာကျင်းပမယ်တနစ်တာကာလပတ်လုံးရဲ့အကြီးမားဆုံးဇေယျပွဲတော်ဖြစ်တဲ့11ဇေယျပွဲတော်ကြီးမှာ I'm Gan Shaw ဆွေတွေနဲ့ဝယ်ယူအပေးဖို့ Shaw ကိုအခုပဲတောင်းဆိုလိုက်ရအောင်နိုဝင်ဘာ17ရက်နေ့မှာ11မြန်မာနိုင်ငံရဲ့တရတာအကြီးမားဆုံးဇေယျပွဲတော်ကြီးကို Shaw အမှာကျင်းပတော့မှာဖြစ်ပါတယ်7ပေါင်း5000ကျော်တန်ဖိုးရှိတဲ့ Shaw ဇေယျနဲ့17တန်းကျော်ဒီစကောက်ကူပိုနဲ့ပါဝင်မဲ့အဖြစ်ရောင်းချသူ5000ကျော်မှာကုန်ပစ္စည်းပေါင်း3000ကျော်ကိုမယုံနိုင်တဲ့ Shaw ဇေယျနဲ့ရောင်းချသွားမှာဖြစ်ပါတယ်ပစ္စည်းရတပေါင်း1000ကျော်ကို12ချက်ထဲနဲ့ဝယ်ယူနိုင်မယ် 11ချက် D season နေ့စဉ်ပို့ဆောင်ကားခမဲ့ရရှိမယ် free shipping season နိုဝင်ဘာလ10ရက်နေ့ရနေစပြီး mission 11 110ချက် game တွေကစားရင်အမိုက်စားစုလက်ဆောင်များရယူနိုင်မယ်အခွင့်အရေးတွေလည်းရှိတယ်နော်အောင်မြင်ကြော်ကြား brand များကလည်း11မြန်မာနိုင်ငံရဲ့တရတာအကြီးမားဆုံးဇေယျပွဲတော်ကြီးမှာ90ရာခိုင်နှုန်းကြီးရှော့ဈေးနဲ့ရောင်းချသွားမှာဖြစ်လို့အခုရရှော့ကို download ပြုလုပ်ပြီးနိုဝင်ဘာ17ရက်နေ့မှာပါဝင်ဆက်နွှဲကြဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်အားလုံးပဲမင်္ဂလာပါဗျာကျွန်တော် short app ကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်ဒီနေ့မှာ short app ကနေကျင်းပပြုလုပ်ပေးသွားမယ်11မြန်မာနိုင်ငံရဲ့တရက်တာအကြီးမားဆုံးဇေယျပွဲတွေအကြောင်းနဲ့အခြားထူးခြားတဲ့အစီအစဉ်များအကြောင်းမျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့တပ်ပိုင်ပဲဖြစ်ပါတယ်ဗျာအရင်ဦးဆုံးအနေနဲ့11မြန်မာနိုင်ငံရဲ့တရက်တာအကြီးမားဆုံးဇေယျပွဲတွေအကြောင်းအရင်ဦးဆုံးရှင်းပြပေးချင်ပါတယ်နိုဝင်ဘာလ17ရက်နေ့ကိုအာရှနိုင်ငံတွေမှာဆိုရင်ကျွန်တော် single day အဖြစ်အသုံးပြုကြပြီးတော့ကမ္ဘာနေရာအနက်အပြားမှာဆိုရင်အကြီးကျယ်ဆုံးသောအယောင်ပွဲတော်ကြီးကိုကျင်းပပြုလုပ်ပေးကြပါတယ်ဗျာအခု shop ကနေကျင်းပပြုလုပ်ပေးသွားမယ်11ဇေယျပွဲတော်ကြီးရာဆိုရင်လည်းကဘာတနိုင်ငံလုံးတဝန်းလုံးအတိုင်းအတာအနေနဲ့ဆိုရင်မြန်မာနိုင်ငံမှာပြုလုပ်ပေးသွားမယ်ကဘာအံ့ပွဲရာဈေးရောင်းပွဲတော်ကြီးတစ်ခုပဲဖြစ်ပါတယ်11တရက်တာအကြီးမားဆုံးဈေးရောင်းပွဲတော်ကြီးကိုမြန်မာနိုင်ငံရဲ့မြန်မာနိုင်ငံမှာပေါ့နော်ကျွန်တော်ကျင်းပပြုလုပ်ပေးလာခဲ့တာဆိုရင်၄ချိန်တိုင်တိုင်ရှိခဲ့ပြီဖြစ်ပါတယ်နိုဝင်ဘာလ17ရက်နေ့မှာကျင်းပပြုလုပ်ပေးသွားမယ်တရက်တာအကြီးမားဆုံး11ဈေးရောင်းပွဲတော်ကြီးမှာဆိုရင် coupon giveaway 17တန်းကျော်နဲ့ရောင်းချသူပေါင်း9000ကျော်ကနေပြီးတော့ကုန်ပစ္စည်းပေါင်း11000ကျော်မယုံနိုင်လောက်တဲ့ဈေးနှုန်းတွေနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်ဗျာကျွန်တော် shop ကိုအစင်မပြတ်အားပေးနေကြတဲ့မိဘပြည်သူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ကျွန်တော်တို့ရဲ့ platinum partner တွေဖြစ်တဲ့ Unilever, Nestle, L'Oreal, Midea, Rene Matrix စတဲ့ brand တွေကနေပြီးတော့ကျွန်တော်ဘယ်နေရာမှာမှမရနိုင်တဲ့ထပ်ဆောင်းအထူးလျှော့ဈေးတွေလည်းပါဝင်ဥမှာဖြစ်ပါတယ်ဗျာဒါအပြင် 11M+ ဆိုတဲ့ coupon အစီအစဉ်တွေပြီးရင်သတ်မှတ်ချက်အတွင်းမှာ12ချက်နဲ့ဝယ်ယူရရှိနိုင်မဲ့လျှော့ဈေးအစီအစဉ်တွေပို့ဆောင်မှုအခမဲ့အစီအစဉ်တွေနဲ့ကျွန်တော်ပျော်ရွှင်ပွဲရဖြော်ပြအစီအစဉ်ပေါင်းများစွာနဲ့ကျွန်တော်တင်ဆက်ပေးသွားဥမှာဖြစ်ပါတယ်ဗျာဒါကြောင့်မလို့ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေလုံးဝလက်လွတ်မခံဖို့အတွက်ကိုလည်းအားလုံးကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်ဒီအစီအစဉ်လေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော် Shop App ကို Google Play Store ပြီးရင် Apple Store နဲ့ Huawei Store တို့ကနေပြီးတော့အခုပဲ download လုပ်ပြီးတော့ Shop App ကိုနေ့စဉ်ဆက်လက်ပြီးတော့ကြည့်ရှုအားပေးနိုင်ဖို့အတွက်ကိုလည်းအားလုံးကိုဖိတ်ခေါ်ချင်ပါတယ်ဗျာကျွန်တော်ဒီကနေ့ကောင့်တောင်းအစီအစဉ်မှာဆိုရင်လည်းအထူးဧည့်သည်အမှုပညာရှင်နဲ့အတူတူပျော်ရွှင်စရာဂိမ်းအစီအစဉ်လေးတွေပြီးတခြားသောအကြောင်းအရာလေးတွေကိုပျော်ရွှင်စွာနဲ့တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ဗျာကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအတွက်ကတော့စိတ်လှုပ်ရှားစရာအစီအစဉ်လေးတွေရှိရမလို့ဆက်လက်ပြီးတော့ကြည့်ရှုအားပေးနိုင်ရဖို့အတွက်ကိုလည်းအားလုံးကိုဖိတ်ခေါ်ချင်ပါတယ်အစီအစဉ်လေးဆက်မသွားခင်မှာကျွန်တော်ဒီ live ကိုကြည့်ရှုအားပေးနေကြတဲ့ဈေးဝယ်သူတွေကိုကြည့်ရင်းနဲ့အကျိုးရှိစေမယ့် coupon အကြောင်းလေးကိုလည်းကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဗျာဒါကတော့912ချက်ပြီးရင် 1112 ချက် coupon နဲ့ surprise coupon ဆိုပြီးတော့ကျွန်တော် coupon မျိုးစား3မျိုးစီစဉ်ပေးထားပါတယ်ဒီ live ကိုကြည့်နေရတဲ့ကျွန်တော်ဈေးဝယ်သူတွေရဲ့ phone number ဆိုရင်ဒါဒီ coupon လေးတွေကတောက်လျှောက်ပေါ်နေမှာဖြစ်ပါတယ်ဗျာ live မပြီးမချင်းဒီဈေးဝယ် coupon လေးတွေကိုစုထားနိုင်မှာဖြစ်ပါတယ်တခုသတိထားမှာတော့ကျွန်တော်ဒီအစီအစဉ်ပြအနေနဲ့ရုတ်တရက်ပေါ်လာမဲ့ surprise coupon လေးတွေပဲဖြစ်ပါတယ်ဒီ live ကိုကြည့်နေတဲ့ coupon လေးတွေစုဖို့လည်းမမေ့နဲ့เนาะအာဒါအပြင်ကျွန်တော် coupon လေးကိုဘယ်လိုအသုံးပြုရမလဲဆိုတာတော့ကျွန်တော်အခု value အပေးနေကြတဲ့ customer အနေနဲ့ကိုဝယ်လို့တဲ့မြင်သည့် product check out page မှာဒီ coupon လေးတွေကိုရိုက်ထည့်ပေးလိုက်ရုံပါပဲဒီ coupon တွေကနေပြီးတော့ November 18ရက်နေ့အထိအကျုံးဝင်ထားမှအောင်လေတတိပေးပြောကြားခြင်းပါတယ်ဗျာ
အားလုံးသိကျင်နေကြတယ်ကျွန်တော်ရဲ့ gateway season လေးကိုလည်းပြောပြပေးချင်ပါတယ်ဒါကတော့ lucky draw season လေးပဲဖြစ်ပါတယ်ဗျဒီနေ့မှာကြောက်ရောက်ချင်းမြင်အားပေးကြတယ်ကျွန်တော်အထူးဖိတ်ခေါ်ပေးထားတဲ့အမှုပညာရှင်တွေကနေပြီးတော့ cancel မဲ့ coupon လေးတွေကို cancel ရှင်တွေအတွက်မဲဖောက်ရွေးချယ်ပေးသွားမှာဖြစ်ပါတယ် short ကနေပြီးတော့စားသုံးသူမိဘပြည်သူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ဒီ2021တစ်ခုနှစ်လုံးမှာပေါ့နော်တစ်နှစ်ပတ်လုံးမှာကျွန်တော် shop.com.mm ကနေပြီးတော့ဝယ်ယူအားပေးခဲ့ကြတဲ့ customer တွေထဲမှာ cancel သူ9ယောက်ကိုမဲနိုင်ပြီးတော့ဆုလက်ဆောင်တွေချင်းမြင်ပေးသွားမှာဖြစ်ပါတယ်ဗျာကန်ထူးသူတွေကိုကျွန်တော်တို့ရနေပြီးတော့ diet ဖုံးခေါ်ပြီးတော့ကြော်ညာအကြောင်းကြားပေးတော့မှာဖြစ်ပါတယ်အဲ့မှာရင်ခုန်စရာစုမဲတွေကတော့တကယ်ကိုရင်ခုန်စရာကြီးပါဗျာစုမဲ9မြွန်းတိတိစီစဉ်ပေးထားပါတယ်အဲ့မှာပထမစုအနေနဲ့ကတော့ပထမစုမဲအနေနဲ့ကတော့4,200ကျပ်တန်ဖိုးရှိတဲ့ Toshiba Rice Cookerဒုတိယစုမဲအနေနဲ့ကတော့ကျပ်5,000တန်ဖိုးရှိတဲ့ Induction Cooker တတိယစုမဲအနေနဲ့ကတော့ကျပ်9,000ဝဲတန်ဖိုးရှိတဲ့ Xiaomi Mi Band 8သရုပ်ထစုမဲအနေနဲ့ကတော့ကျွန်တော်ငွေကျပ်3,800တန်ဖိုးရှိတဲ့ Toshiba Water Heater Without Pan ပြီးရင်5စုမြောက်အနေနဲ့ကတော့ 5 Star Hotel တစ်စုဖြစ်တဲ့ Awe Mitta မှာတဲခိုဝင်နဲ့6စုမြောက်အနေနဲ့ကတော့ကျပ်3,200တန်ဖိုးရှိတဲ့ Scar Candy Wireless Earbuds 9စုမြောက်အနေနဲ့ကတော့ကျပ်ငွေ3,200တန်ဖိုးရှိတဲ့ Hitachi Vacuum Cleaner ကိုချိမြင့်ပေးသွားမှာဖြစ်ပါတယ်ဗျာဒါကြောင့်မလို့အားလုံးပဲဝယ်ယူအားပေးခဲ့ကြတဲ့ကန်ထူးရှင်များအားလုံးရင်ခုန်စွာနဲ့ကျွန်တော်ရဲ့အစုမဲအစီအစဉ်လေးကိုဆက်လက်ပြီးတော့စောင့်မျှော်အားပေးပေးပါဖုန်းလေးလည်းဖွင့်ထားပေးဖို့တတိပေးချင်ပါတယ်ဗျာကဲပထမဦးဆုံးအနေနဲ့ကျွန်တော်ဒီအစီအစဉ်မှာဖိတ်ခေါ်ထားတဲ့အမှုပညာရှင်တွေများစွာရှိပါတယ်အဲ့ထဲမှာကျွန်တော်ပထမဦးဆုံးဖိတ်ခေါ်ပေးချင်တဲ့သူကတော့ကျွန်တော်ရဲ့ညီမလေးလည်းဖြစ်တဲ့ presenter တစ်ယောက်လည်းဖြစ်တယ်ပြီးရင် lifestyle blogger တစ်ယောက်အနေနဲ့လည်းအလုံးလုံးနေရဲကျွန်တော်ညီမလေးနန္ဒာလင်းကိုဖိတ်ခေါ်ချင်ပါတယ်ဗျာနန္ဒာမင်္ဂလာပါကိုမင်္ဂလာပါကဲမဆုံးနာကြပြီနော်တကယ်ကျွန်တော်မောင်နှမနေ့ကမဆုံးနာတော့ကြာပြီဆိုတော့အခုဘာလို့ဖြစ်နေလဲအာအကိုကလည်းအခုချိန်မှာတော့တိတ်ပြီးတော့ဘာမှတော့မလုပ်ဖြစ်ဘူးပေါ့နော်ဒါပေမဲ့လည်းအကိုဝါသနာပါတဲ့အလုပ်လေးနဲ့ဟိုဖြစ်ဆက်နေရတာပေါ့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ဒီနေ့နန္ဒာနဲ့ပြောမယ့် topic လေးအကြောင်းလေး electronic နဲ့ဆိုင်တဲ့ topic လေးဆိုတော့နန္ဒာဒီ electronic ပစ္စည်းတွေမှာဆိုရင်လေဘယ်ပစ္စည်းမျိုးကို crazy ဖြစ်လဲအာပြောရမယ်ဆိုရင်နန္ဒာကအခုအကိုရဲ့ဘလော့ဂ်လေးလည်းရိုက်နေအောင်ဆိုတော့ဘလော့ဂ်ရိုက်တယ်ဆိုတော့ကွက်ကိုပေါ့နော်ဝါသနာပါတဲ့ဥစ္စာလေးကိုရိုက်နေအောင်ဆိုတော့ကင်မရာ crazy ဖြစ်တယ်ပြောလို့ရှိရင်တော့ပါမဖြစ်မရှိမဖြစ်ကကြတော့ smartphone ပေါ့နော် smartphone အဲ့ဒါလေးပေါ့ loss in မှာတော့အဲ့ဒါလေးတော့ crazy ဖြစ်တာပေါ့လက်ရှိရောနန္ဒာ electronic device ထဲမှာဆိုရင်နောက်ဆုံးဝယ်ခဲ့တဲ့ electronic device ဆိုဘယ်ဟာဖြစ်မလဲနန္ဒာ AirPod AirPod လေးဘာကြောင့်Apple ကကြတော့ပုံမှန်ဆိုလို့ရှိရင်တို့ဟိုနာပုံမှန်ဆိုရင်တော့ဟိုဖုန်းကနေပြီးတော့ပါလာတဲ့ကျိုးနှစ်ချက်နဲ့ပဲသုံးတာပေါ့နော်အခုကကြတော့ဒီလို live device လွှင့်နေပြီးသွားလို့ရှိရင်ဟုတ်တယ်အဲ့ခါကျတော့ကျိုးတန်းလိုက်နေတာအဆင်မပြေဘူးအဲ့တော့ AirPod လေးချိန်ထားရဲဆိုလို့ရှိရင်ကိုကဒီဘလိုပဲဖြစ်ပေါ့နော်ဟိုကင်မရာကိုဝေးဝေးပဲထားထားဖုန်းကိုဝေးဝေးပဲထားထားအဆင်ပြေရဲ့လေအဲ့ခါကျတော့ဟိုတန်နေပါရဲ့အဆင်ပြေပြင်တချင်းနားထောင်တဲ့အဆင်ပြေဗီဒီယိုကောခေါ်တဲ့အဆင်ပြေတခြားလူများကြားထဲမှာဆိုလို့ရှိရင်လည်းစကားပြောတာကိုလည်းအဆင်ပြေပါ။အဲအဲ့လိုမျိုးအနေနဲ့ AirPod လေးဝယ်ထားတယ်။အဆင်ပြေနော်။အဲ့လေးကတော်တော်ကြီး live တင်မှာလည်းတော်တော်များများလည်းအသုံးပြုကြရတယ်လေနော်။အဲ့ဒါဆိုနန္ဒာဒါဆိုရင်အခုပေါ့ electronic ပစ္စည်းတစ်ခုခုဝယ်တော့မယ်ဆိုရင်လေဘယ်ဟာကိုအရင်ကြည့်ပြီးတော့ဟိုဝယ်လဲပေါ့နော်။ဘယ်ဟာကိုအရင်ဆုံးဖြတ်လဲပေါ့။ဟုတ်ဟုတ်။အဝယ်တော့မယ်ဆိုလို့ရှိရင် promotion ကိုအရင်ကြည့်တယ်။အဲ့ဒါတော့အဓိကအရင်ကြည့်ဆုံးပဲ။အော်ဆိုဒီကာလမှာဒါပေတိခေါက်တဲ့ကာလလေးเนาะโอเคနေနေဆက်ပြောပါအောင်promotion ရင်ကြည့်ရပါတော့အဲအဲ့ဒါတော့အဓိကလို့တော့ပြောလို့ရပါဘူးအခုဆိုလို့ရှင်ဒီ shop ကဆိုလို့ရှင်အများကြီး promotion တွေချဆိုတော့ promotion ရှိတဲ့ပစ္စည်းကိုလိုက်ရှာတာပေါ့နော်အဲ့မှာဘယ်ဟာအသက်သာဆုံးလဲအသက်သာဆုံးလဲပြီးတော့လို့ရှင်ကိုက brand တွေကိုချိန်ရသေးရလေချိန်ပြီးတော့မှ promotion ရှိတဲ့ဥစ္စာကိုနဲ့လည်းတင့်တော်မယ်ဟာကိုကဘယ်ဟာအရေးကြီးဆုံးလဲပေါ့နော်ပစ္စည်းတစ်ခုရွေးမယ်ဆိုလို့ရှင်ထားပါတော့ဥပမာညီမလေး laptop တွေပါသုံးတယ်ပြီးရင် iPad တွေပဲသုံးတယ်ဆိုလို့ရှင်ကိုအတွက်ကဘယ် software ကအဓိကကြလဲပေါ့ software ကအများကြီးဖြစ်နေရဆိုလို့ရှိရင်ကိုယ်တက်မလို့ဆိုလို့ရှိရင်ပတ်စံပို့သုံးရတာပဲဖတ်တင်တာဟုတ်တယ်နော်တချို့ကျတော့နောက်ဆုံးပေါ် update သုံးရမှာမဟုတ်ဘူးတကယ်ကိုနဲ့အသုံးဝင်မဲ့ quality ဖြစ်မဲ့ဟာနဲ့ပြီးဈေးလေးနဲ့တင်မဲ့အဲ့ဒါကတော့ကိုယ့်အတွက်အသုံးဝင်ဆုံးပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးတော့ရှိရင်အဲ့လိုမျိုးဒီကိုနဲ့တင်တော်မဲ့ဟာကိုဘလို့အရာသုံးမလဲပေါ့နော်အဲ့အဲ့ငွေချိန်နေပြီးသွားလို့ရှိရင်တည်သွားတဲ့အခါမှာပေါ့ပေါ့ပါဖြစ်လာပေါ့အဲ့လေအရင်ရှိရပဲပြီးသွားလို့ရှိရင်ဖုန်းတွေပဲဝယ iPad ပဲဝယ်ဘလို့ပဲဝယ် battery ဘယ်လောက်ခံလဲဆိုတာကြည့်ရပေါ့နော်အဲ့ဟာလေးအဓိကထားပြီးတော့ကြည့်ရဒါကတော့ electronic device ပေါ့နော်အခုနန္ဒာတို့ဒီအိမ်သုံးကြရဆိုလို့ရှိရင်ဥမာငါဆိုလို့ရှိရင်ဘယ်ရောက်သဘောကြလဲဆိုတော့လေ induction cooker ကိုသဘောကြရ induction cooker ဆိုလို့ရှိရင် तू ကဟိုအသုံးပြရလဲလွယ်တယ်ကိုရယ်ပြောလို့ရှိရင်ညာလေးကအဲ့လိုအလျက်စစ်တွေပါအရင်ကြောက်တယ်အဲ့လို
ဓာတ်လိုက်မှာအရှင်တောက်တာအဲ့ဒါဒါညီမလေးဟိုဓာတ်လက်လိုက်ဘူးတော့လေအဲ့လိုမျိုးဆိုလို့ရှင်ကိုကအဲ့လိုဟိုတက်မလိုက်တဲ့ဥစ္စာကိုအတွက်ဒီအပူပူတွေပါတွေကင်းမဲ့ဥစ္စာပေါ့နော်အဲ့ဒါလေးအဲ့လိုမျိုးရွေးပြီးတော့တုံးပြတယ်ပြင်ဇင်းနှုံးပါဒါအဓိကဇင်းနှုံးပဲလေနော်ဒီကာလမှာဒါဝယ်တဲ့ပစ္စည်းကကိုအတွက်လည်းတကယ်လည်းအသုံးဝင်ရမယ်ဇင်းနှုံးကလည်းဒါတက်တက်တတာနဲ့ဝယ်နိုင်တယ်ဆိုရင်တကယ်ကိုကိုအတွက်အသုံးဝင်တဲ့ပစ္စည်းလေးရမှာပေါ့နော်အခုဒီ season ကနေဆိုရင်လည်းဒါတကယ်ကိုဒါမြန်မာနိုင်ငံရဲ့တရက်သေးတော့အကြီးမားဆုံးဈေးအောင်ပွဲတော်ကြီးเนาะ11 11ရဲ့တကယ်ကိုရင်ခုန်စရာကောင်းတဲ့အစီအစဉ်လေးမှာအခုလိုမျိုးဒါ electronic ပစ္စည်းတွေလည်းများစွာလည်း discount တွေနဲ့ရောင်းချပေးသွားတယ်အဲ့ဒီအတွက်ကြောင့်မို့လို့လည်းအခုကြည့်ရှုအားပေးနေကြပရိသတ်တွေလည်းတကယ်ကိုရင်ခုန်စရာကောင်းတဲ့အစီအစဉ်မှာဝယ်ယူအားပေးဖို့အတွက်ကြားဖြတ်ကြော်ညာလေးပြောပြစီเนาะဟုတ်ကဲ့ Okay နန္ဒာအခုလိုမျိုးကွာဒါခင်မိလာတဲ့လူနေမှုတွေနဲ့ electronic device တွေဘယ်လိုပတ်သက်နေရလို့မြင်မိလဲဟုတ်အဲ့ဒါဆိုရင်နားမြင်ရပြောမယ်ဆိုလို့ရှင်ဤပညာတော်တော်လေးကိုပြောင်းလဲလာပေါ့နော်တိုးလဲတိုးတက်လာတဲ့ဟိုတတိဖိုးဖဲလေးရာစာကြည့်မယ်ဆိုလို့ရှင်ဒီနားတော့စီမှာဖုန်းတစ်လုံးရှိရတဲ့ကိုနှုတ်လဲမှတ်လို့ရတယ်ဖုန်းလဲပြောလို့ရတယ်ပြီးပြီး video call လဲ call လို့ရတယ် entertainment တွေလဲကြည့်လို့ရတယ် meeting တွေမှာတက်လို့ရတယ် meeting တွေလဲတက်လို့ရတယ်အဲ့တော့ဖုန်းတစ်လုံးနဲ့ねဟိုအများကြီးအရင်တော့ဆိုပစ္စည်းအများကြီးတင်ရတယ်ဒါပေမဲ့ခုဖုန်းလေးတစ်လုံးပဲတင်ရတယ်ဆိုတော့ဒီတတိဖိုးဖဲလေးကိုကြည့်မယ်ဆိုလို့ရှင်ဤပညာဘလောက်တက်လာတယ်ဆိုတာမြင်နိုင်တာပေါ့နော်တခြားအရာတွေကလည်းပြောလို့မကုန်တဲ့ဒီပညာရည်ရည်နဲ့အမြန်တော့ဖြစ်နေတိုးတက်လာတာဟုတ်တယ်အခုမိဖို့ချောင်းကနေစမယ်ဆိုလို့ရှင် entertainment ငါတို့အခုလက်ရှိမှာဟိုကျင်လည်နေတွေးစုံနေတဲ့ entertainment ဖြောက်ပြီးခဏအဆုံးပေါ့နော်လောက်တိုးတက်နေတယ်ဆိုတာမလွတ်တဲ့နေရာဆိုတာမရှိဘူးနော်အားလုံးကသူ့အပိုင်းနဲ့သူဆက်ဆက်နေကြတာဟုတ်တယ်အဲအကြောင်းမလို့ဟို smart home အနေနဲ့ပေါ့နော် smart home device လို့မျိုးအခုဆိုလို့ရှင်တော်တော်များများပေါ့ပေါ့များပေါ့နော်အသုံးပြုလာကြတာပေါ့ကိုယ့်ရဲ့ဒီစွမ်းအင်ခြွေတာမှုခြွေတာလိုက်တာပေါ့နော်အဲဒီပညာတွေတက်လာကိုယ့်ရဲ့ဒီလုပ်ငန်းဆောင်တာရဲ့ကိုယ့်ရဲ့ဟိုအားသုံးရတာရဲ့အကုန်လုံးရှော့ချလိုက်တယ်ဆိုတော့ဒါလူလဲတက်တာဟုတ်တယ်ဟုတ်တယ်တကယ်လူတက်တာအောင်လဲခုနောက်ပိုင်းဒါခင်မီနီးပညာရည်နဲ့ပစ္စည်းအမျိုးအစားစုံလင်ဆောင်နဲ့ထုတ်လုပ်ထားကြတာဟုတ်ပြီနန္ဒာဒါဆိုရင်ဒီစကားဝိုင်းလေးအတွက်နောက်ဆုံးမိကုန်းလေးမေးချင်တာကနန္ဒာအနေနဲ့အခုလက်တလောဓာတ်ကြနေပြီးတော့ဝယ်ရင်တဲ့ပစ္စည်းလေးများရှိလားဟာရှိရောပါကဲဒေါ်လာဈေးတက်နေလို့မဝယ်နိုင်ဘူးထိုင်တယ်ဟုတ်အခု discount တွေချပေးနေတယ်နော်မင်းအဲ့တစ်ချက်လေး color လေး discount တော့မမီနိုင်သေးဘူး iPhone လေး iPhone ရှိနေလဲပေါ့လက်တော် iPhone iPhone 13 Pro Max ကိုအရန်လိုချင်တာပန်းရောင်လေးပန်းရောင်အော်ပန်းရောင်လေးလိုချင်တာဘာကြောင့်လဲအာ तू ကကင်မရာကတော့ကောင်းတယ်လေအေးဆမ်းပြီးတော့ရှိတယ်နော်ကင်မရာတော့ကောင်းတော့အာညွှန်လေးအဲ့ဒါအရန်သဘောကျတယ်ဒါပေမဲ့အဝေးကြီးရှိပါသေးရဲ့အခုတောင်မှ 7 plus နေနဲ့တာယာနေသေးရဆိုတော့ဆိုရင်အခုကြည့်နေကြတဲ့ shocker ပြိတ်သက်တွေအတွက်ကိုပေါ့နော်အမှတ်တရစကားတစ်ခုပြောပြသွားအောင်နော်ဟုတ်ကဲ့အခုဒီ shop မှာဆိုလို့ရှင်ကျွန်တော်တို့အများတန်းပေါ့နော် promotion လေးတွေလာစင်လေးရှိအခုဒီနှစ်မှာဆိုလို့ရှင်လေ 11 sale ကအခုမြန်မာနိုင်ငံမှာဆိုလို့ရှင်လေအကြီးမားဆုံးပေါ့နော်တရက်ထဲကျင်းမှာဆိုတော့အခုဒီ shop ကသူကြီးအကုန်လုံးအနေနဲ့ပေါ့နော်အာ shop ရဲ့ပရိသတ်တွေအနေနဲ့ application ကိုအသုံးပြုပြီးတော့ဈေးအများကြီးဝယ်ကြပါအရန်ကိုတန်တဲ့ဈေးနှုန်းနေနဲ့ဟုတ်တယ်မလားကိုဟုတ်တယ်အရန်ကိုအထူးရင်ခုန်စရာအစီအစဉ်တွေအများကြီးနဲ့ရောင်းချပေးသွားအခုနောက်မှပြထားတဲ့ product တွေတောင်မှဘလောက်တောင်မှဟို shop ပြီးမလဲဆိုတာကျွန်တော်တို့ပြီးလို့ရှင်လေတွေ့ရမှာပါဒါလေးပြီးသွားရင်တော့ကျွန်တော်တို့ရင်ခုန်စရာအထူး promotion နေနဲ့ရောင်းချပေးသွားမယ်ကြော်ညာလေးတစ်ခုကိုဝင်ပြစီဗျာဒါအပြင်ကျွန်တော်တို့ကြည့်ရှုအားပေးနေကြပရိသတ်တွေအတွက်ဒါ surprise coupon draw ကြီးကိုရရှိနိုင်မယ်အပြင် lucky draw အစီအစဉ်လည်းရှိနေရမလို့ကြည့်ရှုအားပေးနေကြပရိသတ်တွေအားလုံးဆက်လက်ပြီးတော့ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ဗျာအားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတက်ပိုင်ပါအားလုံးပဲမင်္ဂလာပါရှင်ကျမနန္ဒာလေးပါရှင်ဟုတ်ကဲ့ပါအခုလာမယ်နိုဝင်ဘာလ17ရက်နေ့မှာ11 11မြန်မာနိုင်ငံရဲ့တရက်တာအကြီးမားဆုံးဈေးရောင်းပွဲတော်ကို short app ကနေပြီးတော့ကျမပြုလုပ်ပေးတော့မှာဖြစ်ပါတယ်ချက်သိန်းပေါင်း 9,000 ကျော်တန်ဖိုးရှိတဲ့ short ဈေးရင်နဲ့ 17 သန်းကျော် discount coupon တွေပါဝင်ပေးမယ်ပြင်ကုန်ပစ္စည်းပေါင်း 3,000 ကျော်မယုံလွန်တဲ့ short ဈေးရင်နဲ့ရောင်းချပေးတော့မှာဖြစ်ပါတယ်ဟုတ်ပါတယ်ရှင်အခုဆိုလို့ရှင်တော့11 11မြန်မာနိုင်ငံရဲ့အကြီးမားဆုံးတရက်တာဈေးရောင်းပွဲတော်ကြီးမှာဆိုလို့ရှင်တော့နိုင်ငံကျော် brand တွေကနေပြီးတော့60ရာခိုင်နှုန်းထိ short ပေးမယ်အစီအစဉ်တွေအများကြီးပါဝင်ပါတယ်ရှင်အဲ့တော့အခုဒီဗီဒီယိုလေးမှာဆိုလို့ရှင်တော့11 11မြန်မာနိုင်ငံရဲ့အကြီးမားဆုံးတရက်တာဈေးရောင်းပွဲတော်ကြီးမှာဆိုရင်တော့ Mydia ကနေပြီးတော့ Platinum Partner အနေနဲ့ပါဝင်ပေးထားဖြစ်ပါတယ်ဆိုတော့အခုဒီ brand နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး discount တွေနဲ့ရောင်းချပေးမယ်ဘယ်လိုမျိုးမိတ်ဆက်ပေးသွားမလဲဆိုတာကိုဒီနေ့အနေနဲ့အခုဒီနေ့မှာအဲမိတ်ဆက်ပေးပြီးအခုဖိတ်ခေါ်လိုက်မယ်နော်Okay ဆိုရင်ဒီကနေ့မှာ Mydia မှာတာဝန်ရှိသူတူဖြစ်တဲ့ Sales Manager ကိုကိုကိုကြီးအားဖိတ်ခေါ်ပါရစေ။ကိုမင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာပါ။ဒါဆိုရင်ကျွန်တော်ဒီကနေ့ဒါအထူးဈေးရောင်းပွဲတွေမှာပေါ့နော်ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအတွက်ဘယ်လိုမျိုးရင်ခုန်စရာကောင်းတဲ့ promotion တွေရှိလဲဆိုတာလေးလည်းအရင်ဦးဆုံးပြောပြပေးပါဦးဗျ။ဟုတ်ကဲ့ပါကျွန်တော်တို့ promotion တွေမပြောခင်မှာကျွန်တော် Mydia အကြောင်းနဲ့ကျွန်တော်တို့နည်းနည်းလေးမိတ်ဆက်ပေးခြင်းပါတယ်အဲ့ဒါတော့အဓိကအဖြစ်ကျွန်တော်ပြောမယ်ဆို Mydia ကိုကျွန်တော်တို့နှစ်ပေါင်း1968ကရှက်ခုနဲ့နေကစပြီးတော့ကျွန်တော်တို့နှစ်ပေါင်း90ကျော်တိုင်းပေါ့နော်ကျွန်တော်တို့ဟိုဖန်ပြီးရောင်းချနေတာဖြစ်ပါတယ်
โอเคป่ะだめကျွန်တော်တို့ Fortune Global Fire and Drug ကျွန်တော်2016ခုနှစ်ကနေစပြီးတော့ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ Rank 228ခုနေမှာကျွန်တော်တို့ရောက်ရှိနေရဖြစ်ပါတယ်ဟုတ်ဒါပြင်ကျွန်တော်တို့မိုင်ယာကနေပြီးတော့ကျွန်တော်တို့ပြောမယ်ဆိုရင်အဓိကစီးပွားရေးကုန်သွယ်မှု၄ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ customer တွေနေနဲ့ကျွန်တော်တို့အခုလက်ရှိသုံးပြနေတဲ့နှဲစစ်ပစ္စည်းတွေပြင်ရေခဲတက်တာဝက်ရှော့ဆက်တွေကျွန်တော်တို့ထုတ်လုပ်ဖြန့်ဖြူးပေးကြတဲ့ company ဒါပြင်ကျွန်တော်တို့လုပ်ငန်းသုံးကျွန်တော်တို့ air con ကျွန်တော်တို့ VR app တို့ VR ဗီဒီယိုဒါပြင်ကျွန်တော်တို့ခြီလာတို့ပေါ့နော်အဲကျွန်တော်ဓာတ်လေကားတွေနဲ့ကျွန်တော် big smart bd တွေကျွန်တော်ဟိုထုတ်လုပ်ရောင်းချပေးတဲ့ company လည်းဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့နောက်ထပ်တစ်ခုအနေနဲ့ကျွန်တော်ဗာလဲဆိုတော့ကျွန်တော်ပြောမယ်ဆိုရင်အဲ digital business နဲ့ပတ်သက်ပြီးတော့ကျွန်တော် IT နည်းပညာတွေကျွန်တော်တို့စုဆောင်းပြီးတော့ကျွန်တော်လုပ်ငန်းဖွံ့ဖြိုးတိုးတက်အောင်ပေါ်ဆောင်ပေးတဲ့လုပ်ငန်းတစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါပြင်ကျွန်တော်တို့အဲလက်ရှိကျွန်တော်တို့ကုန်းလုပ်ငန်းသုံးပေါ်တော့ကျွန်တော်တို့ automation ကျွန်တော် robot ဆဲယုတ်တွေနဲ့ကျွန်တော်တို့ထုတ်လုပ်ပြီးတော့ကျွန်တော်တို့ရောင်းချနေတဲ့ company လည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုဆိုတော့ကျွန်တော်မြန်မာနိုင်ငံမှာကျွန်တော်တို့ VSK International Company Limited အနေနဲ့ကျွန်တော်တို့တဦးတည်းကိုယ်စားလှယ်အနေနဲ့ကျွန်တော်ဖြန့်ဖြိုးရောင်းချဆိုရင်နှစ်ပေါင်းကျွန်တော်ရာစုနှစ်ဆော့ဆယ်စုနှစ်တစ်ခုလောက်ကျွန်တော်ရှိနေပါပြီဟုတ်ဒါဆိုမီဒီယာနဲ့မိုက်ဒီယာနဲ့တော့ပေါ့နော်တကယ်တော့ဒါအားလုံးအထူးမိတ်ဆက်ပေးစရာတော့မလိုတော့လက်ရှိပစ္စည်းမှာဆိုလဲတုံးဆွဲသူ customer တွေနဲ့ used to ဖြစ်နေကြပစ္စည်းဒါတွေမကသေးဘူးနော်တခြားသောလုပ်ငန်းတွေလည်းအများကြီးရှိသေးတယ်ဟုတ်ကဲ့ပါအဲဆိုရင်အခုကျွန်တော်ဒီနေ့မှာအခုတို့မိုက်ဒီယာနေနဲ့ဘယ်လိုမျိုးထူးထူးခြားခြားပစ္စည်းတွေနဲ့မိတ်ဆက်ပေးဖို့ရှိလဲဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာဆိုတော့ကျွန်တော်တို့မိုက်ဒီယာအိမ်သုံးပစ္စည်းတွေပေါ့နော်ကျွန်တော်တို့ app to 40% တွေကျွန်တော်ရရှိမဲ့အခွင့်အရေးတွေရှိပါတယ်40%အကောင့်ကြည့်တော့ဟုတ်ကဲ့ပါ Oh my god ဒါဆိုရင်စိတ်ဝင်စားစရာပဲဗျာဘာတွေအခုဈေးနှုန်းလေးပြောပြပါအောင်အခုဒီဈေးနှုန်းကအခုလက်ရှိမှာကျွန်တော်ဒီမှာပြထားတဲ့ display ပြထားတဲ့အရာလေးတော့ကျွန်တော် slow user ရဲ့ကျွန်တော် induction ရဲ့ကျွန်တော်တို့ microwave oven လေးဖြစ်ပါတယ်ဒါတော့ကြောင်ရအတွက်မို့လို့ဒါဒီ3မျိုးပဲမိတ်ဆက်ပေးထားတခြားတွေလည်းစိတ်ဝင်စားစရာအများကြီးရှိသေးတယ်ဟုတ်တယ်ဟုတ်ကဲ့ပါကျွန်တော်ဒီ slow user လေးဆိုရင်ကျွန်တော်ပြောမယ်ဆိုရင် app to 40% ကျွန်တော်တို့ချပေးထားတာ40%တော့ချပေးတော့မှာဒါဆိုအဲ့ဆိုပုံမှန်ဈေးနှုန်းသိချင်တယ်မလားသိချင်တော့ကဲပြောပြပါဦးပုံမှန်လေးကတော့ကျွန်တော်တို့2,800ရှိပါတယ်2,800ကျွန်တော် 40% ရမှာဆိုတော့တသိန်းစွန်းစွန်းလေးပဲကြောက်မှာပေါ့ဟုတ်ကဲ့ 40% တသိန်းစွန်းစွန်း2,000,000လောက်ပဲရှိမှာဟုတ်ကဲ့ဟုတ်ပြီဗျာကဲစိတ်ဝင်စားစရာပဲเนาะဒါတော့ဒီ set ကလေးကိုစိတ်ဝင်စားစရာချက်ချင်း order တင်လို့ရပါတယ်ဟုတ်ကဲ့ပါဒါပြင်ကျွန်တော်ဒီအခုလက်ရှိရှိနေတဲ့ကျွန်တော် ancient map တွေမဖြစ်မဖြစ်လိုအပ်တဲ့ကျွန်တော် induction cooker လေးကတော့ကျွန်တော်ပြောမယ်ဆိုရင် up to 30% ကျွန်တော်ချာပေးထားတာဖြစ်ပါတယ်30%ကဲเนาะဟုတ်ကဲ့ပါကျွန်တော်ပုံမှန် normally ဈေးကကျွန်တော် 6,300 ကိုကျွန်တော်တို့အခုဆိုရင်ကျွန်တော် 30% ပြရှိမှာဖြစ်ပါတယ်သူ့ရောသူနဲ့ပတ်သက်ပြီးတော့ဗာမြန်ပြောပြချင်တာရှိသေးလေဒီ set ကအဓိကအဖြစ်ကျွန်တော်တို့ပြောမယ်ဆိုရင်ဒါကကျွန်တော်တို့အိမ်သုံးကျွန်တော် ancient map တွေမရှိမဖြစ်လိုလိုအပ်တဲ့ကျွန်တော်ပြောသားတဲ့အညီပေါ့နော်ကျွန်တော်တို့အိမ်မအောင်တကယ်ကိုမရှိမဖြစ်လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အလားပါရေးရတဲ့ကြည့်မလားနောက်တစ်ခုပြောသားရဲဆိုတော့ကျွန်တော်တို့အိမ်သုံးကျွန်တော်တို့ပြောမယ်ဆိုစိတ်ဖြစ်တာလည်းကြည့်မလားအလားပါရေးရင်ကြည့်မယ်ဆိုဘာလို့လဲ intention ဆိုတဲ့သဘောကကျွန်တော်တို့အဲမီးမထွက်ဘူးအဲ့တော့ကျွန်တော်ပြောမယ်ဆိုရင်အဲအသားငွေမရဘူးပေါ့နော်မျက်နှာငွေမရဘူးဟုတ်တယ်နော်အဲ့ဒါအသားငွေမဖြစ်ဘူးပေါ့နော်ဒါစိတ်ဖြစ်တယ်ဆိုတော့အဓိကအဖြစ်ကျွန်တော်တို့ဒီဥစ္စာကကျွန်တော်တို့ဟိုတခြားဟာနဲ့မတူဘူးပေါ့နော်ဆက်ညံလဲညာလို့ကျွန်တော်ပြောမယ်ဆိုရင် energy စိတ်ဖြစ်တယ်ပေါ့နော်အိုးပြီးတော့လှည့်မြင်မြန်ချက်ပြုတ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီအားဆိုလို့ရှိရင်အခုဈေးနှုန်းလေးကကြတော့အခု2,000ကျော်ပဲကြတော့မှာပေါ့နော်ကျွန်တော်ထင်နေဟို6,300နဲ့ 30% ဆိုတော့4,000ကျော်လောက်4,000ကျော်အရင်ကအရင်ကတော့ရှိပါသေးတယ် shop ချင်းတာ shop ကကိုလိုချင်တဲ့ဈေးနဲ့ပဲပြောနေတာဟုတ်ကဲ့ပါဒါပေမဲ့ရှိပါသေးတယ် shop app ကနေပဲကျွန်တော် code တွေ coupon တွေ coupon code တွေရမယ်ဆိုရင်တော့ကျွန်တော်တို့တော်တော်ကိုကြာသွားမဲ့ discount လေးဖြစ်ပါတယ်ဟုတ်တယ်နော်ကျွန်တော်ရဲ့ partner တွေအတွက်ကိုလည်းအထူး season တွေရှိသေးတယ်ဆိုတော့ဟုတ်ကဲ့ဆိုတော့ဒီ note တစ်ပစ္စည်းလေးလည်းမိတ်ဆက်ပေးပါအောင်ဗျာ microwave လေးကတော့ကျွန်တော်လက်ရှိမှာတော့ကျွန်တော်တို့ပုံမှန် normally ဈေးက3,400ကနေပြီးတော့15%ရရှိမှာဖြစ်ပါတယ်ဒီမှာပြထားတဲ့ပစ္စည်းလေးတွေကိုဈေးနှုန်းလေးတွေနဲ့တကွာပြပြပေးရပါတော့တခြားဘာတွေရှိသေးလဲတခြားစိတ်ဝင်စားစရာဘာတွေရှိသေးလဲမိုက်ဒီယာအနေနဲ့ကျွန်တော်မိုက်ဒီယာ user တွေအနေနဲ့ပေါ့နော်ကျွန်တော်ပြောမယ်ဆိုရင် shop app မှာဆိုရင်ကျွန်တော်တို့လက်ရှိကျွန်တော်တို့မိုက်ဒီယာပစ္စည်းတွေပေါ့နော်ကျွန်တော် A3 layer 6 ပန်းကကျွန်တော်ပန်း air cooler ပေါ့နော်ကျွန်တော် washing ရေခဲတက်တာအစုံကျွန်တော်တို့ up to 40% အများကြီးခြားထားရေးနေကျွန်တော်ပြောမယ်ဆိုရင်မိုက်shop app မှာကျွန်တော်တို့ official store မှာသွားရောက်ပြီးဝယ်ယူလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်အဲ့မှာပုံမှန်မူလဈေးနှုန်းနဲ့ shop ပိသားဈေးနှုန်းလေးလည်းပြထားရဆိုတော့ဝယ်ရတာလည်းလောလောကူကူရှိပါတယ်ရှင်ဟုတ်ကဲ့ပါလောလောကူကူကျွန်တော်ဝယ်ယူလို့ရရှိမှာဖြစ်ပါတယ်ဟုတ်ကဲ့အခုကျေးဇူးအများကြီးတင်ပါတယ်ကဲအခုဆိုလို့ရှိရင်တော့နိုင်ငံကျော် brand တွေကနေပြီးတော့အထူးနှုန်းနေနဲ့ရရှိမဲ့အပြင်ကို shop app ကနေပြီးတော့ platinum partner တွေအတွက်အထူးစီစဉ်ထားတဲ့ special coupon နဲ့ special free shipping တွေလည်းထပ်မံပြီးတော့ရရှိအောင်မှာဖြစ်ပါတယ်ရှင်ဆိုတော့ကျွန်တော်တို့ရဲ့11မြန်မာနိုင်ငံရဲ့အကြီးမားဆုံးတရက်တာစီးရောင်းပွဲတော်ကြီးကိုလည်းပါဝင်ဖို့တက်ဖိတ်ခေါ်ချင်ပါတယ်အခုဟုတ်ကဲ့ပါဗျာအခုလိုမျိုးကျွန်တော် coupon တွေကိုဘယ်လိုမျိုးအလူရက် collect လုပ်ရမှာလဲဆိုတော့သိပြီးသွားပြီဆိုတော့နောက်ထပ်ရင်ခုန်စရာတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဗျာအဲ့ဒါကတော့ November 10ရက်နေ့မှာကျင်းပပြုလုပ်ပေးသွားမယ် 11 mega show နဲ့မိတ်ဆက်ပေးချင်ပါတယ်ဗျာဒီ show မှာဆိုရင်လည်းတကယ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအတွက် discount coupon တွေ giveaway တွေအများကြီးပေးရသွားမယ်အပြင် lucky draw အစီအစဉ်တွေလည်းအများကြီးစီစဉ်ပေးထားပါတယ်ဒါကြောင့်မို့လို့ရင်ခုန်စိတ်လှုပ်ရှားစရာကောင်းတဲ့အစီအစဉ်တွေအပြင် game အစီအစဉ်တွေလည်းပါဝင်ဦးမှာဆိုတော့ကျွန်တော်ရဲ့ November 10ရက်နေ့ညမှာကျင်းပပြုလုပ်ပေးသွားမယ် 11 megaကျိုးလေဆက်ဆက်ဆောင်ကြည့်အားပေးကြအတွက်ထပ်မံဖိတ်ခေါ်လိုက်ပါရဗျာ
11 သိအောင်ပွဲတော်ဒီမှာအမ်ကန်ကျော်စီနဲ့ဝယ်ယူအပ်ပေးဖို့ Shop App ကိုအခုပဲ download ဆက်လိုက်ရအောင်11မြန်မာနိုင်ငံတရက်တာအကြီးမားဆုံးအယောင်ပွဲတော်ရန်နေပြီးတော့အားလုံးပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေဗျာအခုကြည်နေတဲ့ပရိသတ်တွေပျော်ရွှင်စေဖို့အတွက်ကျွန်တော်အစီအစဉ်လေးအစီအစဉ်ထားပါရစေအဲ့ဒါတော့ဒီကနေ့ကျွန်တော်ရဲ့အစီအစဉ်တွေမှာတက်ရောက်ချင်းမြင့်ပေးကြတဲ့အမှုပညာရှင်တွေနဲ့ကျွန်တော်တို့မေကွန်လေးတွေဂိမ်းလေးအစီအစဉ်ထားပါရစေအခုနန္နာလေးညီမငယ်လေးနဲ့အတူတူပေါ့နော်ကျွန်တော်ပျော်ရွှင်စရာမေကွန်လေးတွေမေးတဲ့ဂိမ်းအစီအစဉ်လေးတစ်ခုအစီအစဉ်ထားပါရစေဗျာကျွန်တော်ဒါအယောင်ပွဲတော်ကြီးဆိုတော့နန္နာကို तू ကလည်းဈေးဝယ်အရန်ကျွမ်းတယ်လို့ကျွန်တော်ကြားထားတယ်ဒါကြောင့်မလို့အခုကြည်နေတဲ့ပရိသတ်တွေလည်းတခါတည်းခန့်မှန်းလို့ရတယ်နန္ဒာခန့်မှန်းတာနဲ့အတူမတူလေးတစ်ချက်လေးကြည့်လိုက်အောင်เนาะကျွန်တော်ကနေပြီးတော့အခုကျွန်တော်လက်ထဲမှာ product လေးတွေရှိပါတယ်ကျွန်တော်၄-၆ခုလောက်ပေးထားပါတယ်အဲ့ဒီ product လေးတွေကိုနန္ဒာနေပြီးတော့ဘလောက်နဲ့ပေးဝယ်မယ်လို့ထင်လဲပရိသတ်တွေလည်းတစ်ချက်လေးကျွန်တော်ရဲ့ဒီအယောင်ပွဲတော်ကြီးမှာဘလို့ဈေးနှုန်းနေနဲ့ရရှိနိုင်မလဲဆိုတော့ရင်ခုန်စွာနဲ့ခန့်မှန်းပေးကြပါเนาะအားလုံးတူမတူအဖြေတိုက်လိုက်ရအောင် okay အဲ့ဆိုနန္ဒာကိုပညာဆမ်းမဲ့အလေနန္ဒာဈေးဝယ်ကျွမ်းနေမလားကျွမ်းတာပေါ့ပြီးရင်လေ discount တွေပဲရှာရှာပြီးဝယ်တာလေပြင်ထားဟုတ်တယ်နော်အဲ့ဆိုရင်ကိုအခုကျွန်တော်ကနေပြီးတော့ကိုသက်ပိုင်ကနေပြီးတော့ product လေးပြပေးမယ်အဲ့ဒီ product လေးတွေကဘယ်လောက်ဈေးနှုန်းဘယ်လောက်ရှိလဲဆိုတော့နန္ဒာခံမှန်းပေးရမယ်အတူခံမှန်းရမယ်ဟုတ်ပြီးရင်အဲ့ဈေးနဲ့ဝယ်ရမှာပေါ့အဲ့ဈေးနဲ့ပေါ့ okay ဒါဆိုရင်ပထမဦးဆုံးနန္ဒာကိုပြမယ်ပစ္စည်းလေးကဒီမှာပါဖက်နယ်လေးတัวကျတော့မာတီနီtwin laser and syria shoe ပဲဖြစ်ပါတယ်ဒီ shoe လေးကကျွန်တော်ပုံမှန်ဈေးနှုန်း 18,500 ကျပ်ဒါ main clay နဲ့လည်းလိုက်တယ်အခုကြည့်နေတဲ့ပရိသတ်တွေလည်းဟုတ်ကဲ့လိုက်တယ်နာတော့မှအခုဒီမှာအဲ့ shoe လေးမြင်တာနဲ့ကိုယ်နဲ့လိုက်တယ်ဆိုတာသိပြီးသားနန္ဒာဒီဟာဝယ်မယ်နန္ဒာအနေနဲ့ဝယ်ခဲ့မယ်ဆိုရင်ဒီ shop.com မှာဘယ်လောက်ဈေးနဲ့ပေးချက်လဲခုနကတော့60ရာခိုင်နှုန်း shop ရဲ့ဆွဲခါကြတော့500 60ရာခိုင်နှုန်း500ငါရရလူပါခေါ်တော့190နော်ဘလောက်ဘလောက်အဲ့လိုခံမင်းကြီးလေးတခုပြောပေး190ညာလဲအဲ့လောက်တော့မလုံးနဲ့လေဟာနေနော်တိုးပေးလိုက်ဘလောက်လဲဆိုတော့ခုနကတော့အကိုအဲ့မှာ60ရာခိုင်နှုန်းဆိုခေါင်းထဲမှာရောက်ပြီးသား190ဒါမှမဟုတ်လို့ရှင်100ဟောညာဈေးအရင်ဆက်တာပဲညကြည့်မယ်ပြီးရင်ပရိသတ်တွေအတွက်ဒီဖနယ်လေးကိုဘလောက်နဲ့ရောင်းပေးမလဲဆိုတော့ကျွန်တော်မိတ်ဆက်ပေးပါမယ်နော်နောက်ထပ်တစ်ခုလောက်ခံမင်းလိုက်ရအောင် okay အဲ့နှကန်းဒီပါကဲ main ကလေးတွေအကျိုက်ဘာမီဒရင်းရဲ့ surrealistic လေးအဲ့ဒီကြောင်လေးလာတယ်လောကအမိုက်ဆန်းတော့တကယ်ဒါကျွန်တော်ရဲ့ဒီပွဲတော်ကြီးမှာရောင်းချပေးသွားမယ့်အမိုက်ဆန်းနှကန်းကြီးဖြစ်ပါတယ်အဲ့မှာဆိုရင်သူ့ရဲ့ပုံမှန်ဈေးတော့8500ကျပ်8500ကျပ်ဆိုမမနန္ဒာလေးကဘယ်လောက်ပေးချင်ပါသလဲဘယ်လောက်ပေးချင်လဲဆိုတာတည်းသူ short မဲ့ဈေးလုံးလောကအမကန်ဈေးတော့နဲ့ရမှာနော်ဒီဟာဒါပေမဲ့အကန့်အသတ်နဲ့ပေးသွားမှာ2000တော်ပြီလား2000ဒီချက်တိုးချင်လားရောချင်သေးလားရောချင်တာဗောရောချင်သေးတယ်ဟာ2000နဲ့ရမှာလားအဘာမီဒရင်းခေါ်ထားလိုက်တော့ကဲနောက်တစ်ခုဒါကတော့နန်းနိုင်ချစ်ချစ်အတွက်ဝင်လို့ရမယ်အေးအဲဟုတ်တယ်နေဂျက်ကက်လီမိုက်နေတာမိုက်လားမိုက်တယ်ကိုကိုနဲ့လိုက်လားဟုတ်ပြီဒါဆိုအေးဒီဂျက်ကက်လေးကကြတော့ black and white ဂျက်ကက်လေးပါသူ့ရဲ့ပုံမှန်ရောင်းဈေးက8500ကျပ်ဖြစ်ပါတယ်ဗျာဟော8500ဈေးတန်တာပေါ့အဲ့ဒါကိုထပ်ချအောင်ပါဟုတ်တယ်မထင်ထားလောက်တဲ့ဈေးနဲ့ချပေးသွားပါโอเคအဲ့ဆိုလို့ရှိရင်ဒါပေမဲ့လက်ဥမှုရောက်တော့လိုလိမ့်မယ်နော်လောကတွတ်တွတ်နဲ့နဲ့အမြင့်ဆုံးဝယ်ယူနိုင်မှရမှာကဲဘယ်လောက်ပေးရှင်လဲဂျက်ကက်ဆို50ရာခိုင်နှုန်းလောက်တော့သူချမယ်ထင်တယ်50ရာ3000ပေါ့50ရာခိုင်နှုန်းဆို3000နဲ့နော်3000ကျော်ကျော်လေးလောက်တော့3000နဲ့ဘယ်နေရာလဲမသိဘူးတောင်းပါတယ်ငါ3000ကျော်နဲ့တကယ်ဂျက်ကက်အမိုက်စားလေးထည့်ရမှာအဲ့ဒါ3000နဲ့ရမှာနော် 3000နဲ့ယူမယ် okay ပြီးရောပါပြီးရောကဲနောက်ထပ်တစ်ခုကတော့တသားမီမီလေးတွေအကြိုက်ကျွန်တော်ဒါ color chair တဲ့ color pen လေးတွေပဲဖြစ်ပါတယ်ဗျာcolor kick white pastel color လေးတွေဖြစ်ပါတယ်ကဲတူမလေးရှိလားတူလေးတူမလေးရှိရှိတူမလေးဆိုအရင်ကြိုက်တာအခုဘယ်လောက်လဲအဲ့ဒါဟာဒါလေးတော်တော်သက်သာတာပဲ1560အမူရင်းဈေးကို1560မူရင်းဈေးကို1560ဘယ်လောက်နဲ့ရအောင်ထင်လဲအဲ့ဆိုလို့ရှင်60ရာခိုင်နှုန်း60ရာခိုင်နှုန်းအဲ့လောက်ချပေးမယ်60 90ရာခိုင်နှုန်းအဲ့လောက်ချပေးမယ်ထင်တယ်ပေါ့ပြီးရောကွာအဲ့ဆိုရင်ဟာလောက်ကြမှာ500လောက်အဲ့လောက်ပဲပေးတယ်ပေါ့500လောက် okay ကဲနောက်ထပ်တစ်ခုလုံးဝဒါကတော့တကယ်တန်မတန်ဆိုရဲပစ္စည်းလေးပါ mouse လေး mouse လေးဒီ mouse လေးကတော့ကျွန်တော်ဒါ Logitech ကနေပြီးတော့ B100 optical USB mouse လေးနော်လုံးဝအာဒါ electronic ပစ္စည်းသုံးတဲ့သူတွေအတွက်လည်းအသုံးဝင်မဲ့ပစ္စည်းလေးเนาะအဲ့ဆိုအခုနန္ဒာအတွက်ကိုအသုံးဝင်လားသုံးဝင်တယ်6000ထဲမှာပါကဲအခုဆိုရင်ပုံမှန်ဈေးနှုန်း8450ကိုဘယ်လောက်ပေးချင်လဲ8450ဆိုလို့ရှိရင်ဒီ electronic ဆိုလို့ရှိရင်နန္ဒာထင်တာ80ရာခိုင်လုံးလောက်ချမယ်ထင်တယ်80ရာခိုင်အဲ့အခုဒီ11စီမှာလေ80ရာခိုင်လုံးလောက်ချမယ်ထင်တယ်အဲ80ရာခိုင်လုံးဆိုတော့ဟိုလောက်2000
2000 จอๆแล้วดอชิมั้ยโอเคปริศนี่อกูจีနေจ้าให้ดูเนี่ยอารมณ์นี่เนนานาเลยก็တော့ကျွန်တော်အခုပြခဲ့တဲ့ပစ္စည်းတွေကိုတကယ်ကိုရင်ခုန်စိတ်လှရှားဆိုတာね तू ဝယ်ခြင်းနဲ့ဈေးနှုန်းနေနေတော့ပေးသွားပါတယ်ပริศတွေကရောအခု comment တွေကနေဘယ်လောက်တွေပေးနေကြပြီလဲဗျာเนาะရင်ခုန်စရာကြီးပါဒါကြောင့်မို့လို့အခုကြည့်ရှုအားပေးနေကြတဲ့ပริศတွေအားလုံးကျွန်တော်ဒီဈေးနှုန်းလေးတွေကိုကျွန်တော်ဒီ11 မြန်မာနိုင်ငံရဲ့တရက်တာအကြီးမားဆုံးဈေးရောင်းပွဲတော်ကြီးကနေဘယ်လိုဈေးနှုန်းနဲ့ရောင်းချပေးသွားမလဲဆိုတော့အခုကျွန်တော်ပြခဲ့တဲ့ပစ္စည်းတွေအားလုံးကိုဈေးနှုန်းသတ်မှတ်ပြီးသားလားအချိန်အကန့်အသတ်တစ်ခုအတွင်းမှာပေါ့နော် promotion အချိန်အတွင်းမှာရောင်းချပေးသွားမယ်ဈေးနှုန်းလေးတစ်ခုရှိပါတယ်အဲ့ဒါတော့လုံးဝမထင်ထားတဲ့ဈေးနှုန်းမှာ12ချက်တိတိနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်ဗျာတကယ်ကိုရင်ခုန်စရာကြီးပါ12ချက်12ချက်ဒီနေ့ရတော့အဲ့ဈေးနဲ့မရပါဘူးခုနပေးတဲ့ဈေးနဲ့ပေါ့ဒါကြောင့်မို့လို့အခုကြည့်နေပရိသတ်များအားလုံးကျွန်တော်အခုမိတ်ဆက်ပေးခဲ့တဲ့ product နဲ့ပတ်သက်ပြီးတော့ဝယ်ခြင်းနဲ့ဆိုရင်အမြန်ဆုံးလေးဝယ်ယူအားပေးနိုင်ဖို့အတွက်ကိုလည်းအားလုံးဖိတ်ခေါ်ချင်ပါတယ်ဒါပေမဲ့လက်သွက်ဖို့တော့လိုလိမ့်မယ်နော်အဲ့ဒါလောကမထင်တာဘူးလေစတဲ့ချက်ဆိုတာဘလို့မထင်တာတဲ့ဒါပဲလေဒါ shop ကနေလုတ်တဲ့အစီအစဉ်လေးလေဒီလောက်တော့ရှိရမှာပေါ့ပြီးရင်17ရက်17လမှာရောင်းချပေးတဲ့အထူးပြီးတော့လောက်ရမှာဆိုတော့ဒါဝယ်ယူအားပေးကြတဲ့ customer တွေအတွက်ဒါတနေ့မှတစ်ချိန်အမှတ်တရနဲ့ဖြစ်စေချင်တော့ပြုလုပ်ပေးတာကဲအားလုံးပဲကိုချိုင်းနဲ့တက်ရပစ္စည်းလေးတွေကိုတေချာလေးမှတ်ထားပြီးတော့အမြန်ဆုံးလေးသာဝယ်ယူအားပေးဖို့ဖိတ်ခေါ်လိုက်ပါတယ်ဗျာကျေးဇူးတင်ပါတယ်နိုဝင်ဘာ17ရက်နေ့မှာ11မြန်မာနိုင်ငံရည်တည်တာအကြီးမားဆုံးဇာတ်ပေါ်တော်ကြီးကို short app မှာကျင်းပတော့မှာဖြစ်ပါတယ်။ချက်သိန်းပေါင်း 9,000 ကျော်တက်မှုရှိရဲ့ short ဈေးတွေနဲ့17တန်းကျော် discount coupon တွေပါဝင်မဲ့အပြင်ရောင်းချသူ 9,000 ကျော်မှာကုန်ပစ္စည်းပေါင်း 3,000 ကျော်ကိုမယုံနိုင်တဲ့ short ဈေးတွေနဲ့ရောင်းချသွားမှာဖြစ်ပါတယ်။ပစ္စည်းရုပ်တပေါင်း 1,000 ကျော်ကို17ချက်ထဲနဲ့ဝယ်ယူနိုင်မဲ့11ချက် deal season နေ့စဉ်ပို့ဆောင်ကားအခမဲ့ရရှိမဲ့ free shipping season နိုဝင်ဘာလ17ရက်နေ့ကနေစပြီး mission 11 130ချက် game တွေကစားရဲ့အမိုက်စားဆုလက်ဆောင်များရယူနိုင်မဲ့အခွင့်အရေးတွေလည်းရှိတယ်နော်။အောင်မြင်ကြကြဗရန်များကလည်း11မြန်မာနိုင်ငံရည်တည်တာအကြီးမားဆုံးဈေးရောင်းပွဲတော်ကြီးမှာ90%အကန့်လုံးဒီ short sale နဲ့ရောင်းချသွားမှာဖြစ်လို့အခုရ share ကို download ပြုလုပ်ပြီး November 17ရက်နေ့မှာပါဝင်ဆက်နွှဲကြဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။ကဲ short ကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးအတွက်ရင်ခုန်စရာအစီအစဉ်လေးတစ်ခုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်ဗျာ။အဲ့ဒါတော့2021ခုနှစ်တနှစ်တာကာလပတ်လုံးမှာဝယ်ယူအားပေးခဲ့ကြတဲ့ customer တွေအတွက်ရင်ခုန်စရာစုမဲ9စုတည်းရမှာတစ်စုကိုရွေးချယ်ပေးသွားမှာဖြစ်ပါတယ်။အခုဘာပစ္စည်းလေးလဲ။ပါပစ္စည်းလေးမို့ပါပစ္စည်းကြီးပစ္စည်းကြီးအကြီးပါဗျာကျွန်တော်13,200တန်ဖိုးရှိတဲ့ Hitachi ရဲ့ Vacuum Cleaner ကိုစုမဲနေနဲ့မဲဖောက်ချင်းမြေပေးတော့မှာဖြစ်ပါတယ်ကန်ထူးသူတွေကျွန်တော်ဒီကနေပြီးတော့ကြည့်ရှုအားပေးနေကြပရိသတ်တွေရဲ့ရှေ့မောက်မှာပဲဖုန်းတိုက်ရဲ့ဆက်သွယ်အကြောင်းကြားပေးတော့မှာဖြစ်ပါတယ်ဗျာဒီ season အတွက်ကျွန်တော်အထူးပိတ်ကောပေးထားတဲ့ဒါတငယ်ချင်းနန္ဒာလေးကနေပြီးတော့မဲဖောက်ချင်းမြေပေးတော့မှာဖြစ်ပါတယ်မဲနိုင်လိုက်တော့ကဲနန္ဒာရွေးပေးပါအောင်တဆူလား Hitachi Vacuum ပုံဆုံးဆက်အတကယ်ရောနော်အားပေးခဲ့ကြတဲ့ customer တို့တိုက်တန်းနေနဲ့ရွေးချယ်ပေးတဲ့ပစ္စည်းလေးပါဖုန်းနံပါတ်ပါရနော်နံပါတ်လေးကမြတ်တန်တာဖြစ်ပါတယ်ကဲကျွန်တော်ဖုန်းဆက်ပြီးအကြောင်းကြားပါမယ်ပုံမဲ့နံပါတ်ကမမြတီတာโอเคဖုန်းကင်ပါမမလေးမမြတန်တာနည်းပါနောက်လိုက်ပါအောင်ကိုဟုတ်ကဲ့မမြတန်တာလားဗျပါ誒အမကျွန်တော် shop မှာလေဈေးဝယ်ထားရှိလားဗျ shop app ကနေလေဘယ်လိုတယ်မမရှိဘူးဒီ2021မှာလေဝယ်ယူအားပေးထားတဲ့ပစ္စည်းတွေရှိခဲ့လားဗျဟုတ်ရှိရအဲ့ဒါဆိုရင်အမ cancel မဲ့ coupon လေးကျွန်တော်ဒါရွေးချယ်ပေးတဲ့အစီအစဉ်လေးရှိပါတယ်အဲ့မှာအမစုတစုအနေနဲ့ကန်ထူးသွားတဲ့အတွက်ကြောင့်မလို့ကျွန်တော်ဆက်လက်ပြီးတော့ဒါအကြောင်းကြားပေးတာပါဟုတ်ကဲ့ဟုတ်ဟုတ်မှာအမ်မမြတန်တာနော်အခုဒီဖုန်းနံပါတ်နဲ့ဆိုတော့အခုနနာတို့ခုနှစ်စုမှာမအမတစ်စုမဲပေါက်သွားတယ်ဆိုတော့အဲ့ဒီစုကဘာလို့ထင်လဲအကြီးပဲအမအိမ်အတွက်လေအိမ်၃ဆောင်ပစ္စည်းထဲမှာအသုံးဝင်မဲ့ပစ္စည်းလေးပေါ့အိမ်အတွက်လေတကယ်အသုံးလိုတဲ့ပစ္စည်းလေးလက်စစ်ပစ္စည်းတွေကတခုအမဘာလို့ထင်လဲအမနည်းနည်းလောက်ဖြည့်ပေးပါလားရင်ခုန်စွာနဲ့ကျွန်တော်တို့ဒီမှာရိုက်ကွေးလေးလေးလုပ်နေလို့လက်စစ်ပစ္စည်းအကြီးဟုတ်တယ်လက်စစ်ပစ္စည်းအိမ်သုံးတိန်လုံးသုံးလို့ရတယ်ဒီဘုကြောင့်ပါလဲသုံးလို့ရတယ်အဲ့လိုလဲသုံးလို့ရတယ်ဘာပစ္စည်းလေးဖြစ်နိုင်မလဲအဲ့ခန်းတော့အမအစိတ်ထဲမှာမှန်းလိုက်တဲ့ပစ္စည်းလေးတစ်ခုတစ်ချက်တော့ပြောပြလိုက်တန်ရှင်းလေးပါလေလောက်တာကြိုက်လားကြိုက်ရောဆုံးဆက်လားယေးမှန်ပါတယ်ဒီကခံမပြတ်တန်းနေပဲအမဟိုကလေဟိုဆုံးဆက်က Hitachi brand မဲပေါက်သွားတယ်အမ
တသိန်းတသိန်း12000တန်ဖိုးရှိတယ်ကျွန်တော်ဟီတာချီတသိန်းဆက်လေးပါ12000တန်ဖိုးရှိတယ်ဟီတာချီဖုံးဆုပ်ဆက်မဲပေါင်းသွားပြီနော်အမဟုတ်ကဲ့ဟုတ်ပါတယ်အမ congratulation နော်ဟုတ်ကဲ့ဟုတ်ကဲ့ပါအမဒီဖုန်းလေးကိုပဲပြန်လဲပြီးတော့ဆက်သွယ်အကြောင်းကြားပေးနော်အမပစ္စည်းထုတ်ဖို့ပါညာကြအောင်နော်အော်ဟုတ်ကဲ့ပါရှင်။ညီမတက်ရှင်ကျန်းဆက်ရုံကလည်းပြန်ဆက်ရုံချိန်အတွင်းပြန်ဆက်ပြီးတော့မှာနော်ရုံကလည်းပြန်ပြီးတော့ဆက်ပြီးပါမယ်မတို့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ thank you ပါတကယ်ကိုပျော်စရာကြီးပါဗျာ wait အားပေးခဲ့တဲ့ customer တွေအတွက် shop ကနေပြီးတော့ထားလိုက်တန်တန်နဲ့ရွေးချယ်ပေးခဲ့တဲ့ဒါ lucky draw အစီအစဉ်ပဲဖြစ်ပါတယ်နောက်ထပ်6ဆုတိတိကျန်ပါသေးတယ်ဗျာဒါကြောင့်မို့လို့အခုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအားလုံးလည်းရင်ခုန်စွာနဲ့ဆက်လက်ပြီးတော့စောင့်မျှော်အားပေးနေကြပါကျွန်တော်ရဲ့အစီအစဉ်များစွာလည်းတင်ဆက်ပေးသွားအောင်ဖြစ်ပါတယ်အခုကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့ lucky draw အစီအစဉ်ပြီးပါပါတော့အခု coupon တွေဘလို့မျိုးအလူလျက် call လဲလောက်အောင်လဲဆိုတာကိုလည်းကျွန်တော်သိပြီးသွားပြီဆိုတော့အခုလာမယ့် November 10ညမှာပြုလုပ်ပေးသွားမယ်11 mega show ကိုလည်းဆက်လက်ပြီးတော့အားပေးကြအောင်အတွက်ကိုလည်းဖိတ်ခေါ်ချင်ပါတယ်အဲ့မှာဆိုရင်တကယ့်ကိုရင်ခုန်စရာကောင်းတဲ့ဒါ discount coupon တွေ giveaway အများကြီးပေးသွားမယ်အပြင် lucky draw အစီအစဉ်တွေပြီးပျော်ရွှင်စရာ game အစီအစဉ်ပေါင်းများစွာကို November 10နေ့ညမှာ11 mega show ကိုပျော်ရွှင်စွာနဲ့တင်ဆက်ပေးသွားအောင်ပါလို့ဆက်လက်ပြီးတော့စောင့်ကြည့်အားပေးနိုင်ဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ဗျာကဲရှင်ကောင်းစရာကြီးနော်တကယ်လို့လည်းပျော်ဖို့လည်းကောင်းတယ်ဆူရတဲ့သူတွေအတွက်ပျော်စရာကြီးပါဗျာကဲဒါဆိုရင်နန္ဒာနောက်ထပ်ဘာရှိသေးလဲအဲနောက်ထပ်အစီအစဉ်ကကြတော့ဒီအစီအစဉ်ကလေအခုဒီဗီဒီယိုကြည့်နေတဲ့သူတွေအကုန်လုံးပါဝင်လို့ရတယ်အမြန်ဆုံးလုပ်ရမယ့်အစီအစဉ်ပေါ့နော်ဒါကအခုဒီဗီဒီယိုကြည့်နေတဲ့သူတွေအနေနဲ့နားတို့ coupon လေးတွေကိုအခုဒီဗီဒီယိုလေးရဲ့အောက်မှာထားထားပေးထားတယ် coupon လေးပေါ့ coupon drop လေးချပေးထားတယ်နော် no surprise coupon drop လေးတွေပါအဲ့မှာ3,112ချက် coupon လေးတွေရယူခြင်းလဲဆိုရင်အမြန်ဆုံးလေးသာနှိပ်လိုက်ပါဗျာနော်အားလုံးပဲရင်ခုန်စွာနဲ့ coupon လေးအများကြီးရရှိပါစေလို့ဆုတောင်းပေးပါတယ်ဗျာကဲအခုဆိုရင်ကျွန်တော်တို့ coupon တွေကိုဘယ်လိုမျိုးအလွတ်အလျပ်ယူရမယ်ဆိုတာလဲကျွန်တော်တို့မိတ်ဆက်ပေးပြီးသွားပြီဆိုတော့အခုလာမယ့် November 10ညမှာကျင်းပပြုလုပ်ပေးသွားမယ်11 mega show ရဆိုရင်တကယ်ကိုရင်ခုန်စိတ်လှုပ်ရှားဖွယ်ရာအမှုပညာရှင်တွေဖျော်ဖြေတင်ဆက်မှုအစီအစဉ်တွေပြီး game အစီအစဉ်တွေပြီး lucky draw အစီအစဉ်ဒါတွေမကသေးဘူးဗျာ giveaway coupon တွေအများကြီးလဲပေးသွားအောင်ပါဆိုတော့ November 10ညမှာကျင်းပပြုလုပ်ပေးသွားမယ်11 mega show ကိုဆက်လက်ပြီးတော့အားပေးနိုင်ဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ဗျာShop up go down lo say be say when say jibe to see bon ta chi yue bi we lo ya da shop up be shop up don't say we ba I'm casual siri ya ma nyan san ti ta long chong say chai ni lai ba ain ti la po ma shop up go down lo say be say when say jibe shop up go down lo say I'm casual siri ya ni shop up go down lo say ain ti ya po ba me shop up go down lo say be say when say jibe shop up me နိုဝင်ဘာလ17ရက်နေ့မှာကျင်းပမယ်တနစ်တာကာလာပတ်လုံးရဲ့အကြီးမားဆုံးဇေယျပွဲတော်ဖြစ်တဲ့11ဇေယျပွဲတော်ကြီးမှာအမ်ကန်ရှော့စေးနဲ့ဝယ်ယူအားပေးဖို့ရှော့အပ်ဖို့အခုပဲတောင်းဆက်လိုက်ရအောင်